အခုဖြစ်နေတဲ့ပေါ်လေဒီ၄ကက်ကော်ဒေတာတိုက်ပွဲအခြေအနေတွေအပေါ်အရင်ဆုံးဒီကြားရဲ့သုံးသပ်ချက်လေးသိချင်ပါတယ်ခင်ဗျာအကျွန်တော်ရဲ့သုံးသပ်ချက်ကတော့ဒီပွဲကဘယ်လိုပဲဖြစ်မတရားမှုကိုဒါလုံးဝကောင်းကောင်းမခံပဲနဲ့ကျွန်တော်တို့ကရှိတဲ့အနေအထားနဲ့ပြန်ပြီးတော့တော်လာရတဲ့ပွဲတပွဲဆိုတာတော့ဟိုကျွန်တော်ထင်ပါတယ်ဟိုလူတို့အားလုံးကတော်တော်နားလည်လာတဲ့လူပွဲဖြစ်တယ်လို့ရိုးရိုးကန်မှပွဲတပွဲတော့မဟုတ်တော့ဘူးကြာဒါပဲဆိုတော့ဒီပွဲကဘာဖြစ်ဖြစ်သွားတာဟိုကြာနောက်ပြီးတော့ဥစားလေကြောင်းနဲ့တိုက်ခိုက်တာလည်းပါလာတဲ့အခါကျတော့ကျွန်တော်တို့မှတော့မတူတာပါလဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဟိုနွေတော့ဖြစ်ခဲ့တဲ့ပွဲကြီးဟာလေကြောင်းတိုက်ခိုက်မှုတွေလည်းရှိတယ်ဆိုတော့ညာလည်းပဲဒီအဲ့ဒီပွဲကကျွန်တော်တို့နဲ့အတူရှိနေတဲ့ဥစားတွေပေါ့နော်ကျွန်တော်တို့ဥစားဒီစစ်အနာရှင်စက်ကြီးတဲ့လူတွေကတော့အဲအင်းနဲ့အားနဲ့တော့မပါသေးဘူးအဲ့ဒီနေရာဒီကဒီမှာကျတော့ဒါကအခုလို့လေးကြော်လို့ဒီကမှကြတော့နည်းနည်းထူးခြားတာကဟိုသူတို့ချင်းစစ်အာဏာရှင်ကိုဟိုလုံးဝလက်မခံတဲ့ကျွန်တော်တို့မြို့တွေရာရှိတဲ့လူတွေနဲ့ကျွန်တော်တို့ကလက်ချင်းချိတ်ပြီးတော့ဒါကဒါလည်းလူတိုင်းတော်တော်များများသိနေကြတာပဲဖြစ်ပါတယ်။အဲကြောင့်မို့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဒီလူတွေကိုလူသားချင်းစာနာတော့ဖောက်ဖောက်မှုရလက်ခံပေးတဲ့ဟာနေရာချပေးတဲ့ဟာကိုတသက်မဲ့တစ်ခါလဲဟိုရင်မချပြီးတော့ညီမျိုးမျိုးနဲ့ငွေရောင်းထောက်ချက်တော့နောက်ဆုံးကြတော့ခန္ဓာစီလာလို့တဲ့အခိုင်မှာကျွန်တော်ကလုံးဝဟိုတီးမခံနိုင်ပြန်တော့တုတ်ပြန်ရတဲ့ပွဲဆိုတော့ဒါကကျွန်တော်တို့ရဲ့ဂုံသိက္ခာပဲဗျာဒီဂုံသိက္ခာကိုတော့ကျွန်တော်တို့လုံးဝအပေါင်းပြန်မခံနိုင်ဘူးဆိုတော့ဒီပွဲကဒါကျွန်တော်တို့ရဲ့မတရားမှုကိုလုံးဝမခံနိုင်တဲ့နဲ့တခါလဲပြန်ချတဲ့ပွဲဆိုတာတော့ဒါကဒီကမ္ဘာလုံးကိုပြလိုက်ပြီဘယ်လိုပဲဖြစ်ဖြစ်ဒီပွဲကတော့ကျွန်တော်တို့ပြန်မှာလူလူတရားလုံးဝယက်တည်တယ်ဆိုတော့ကျွန်တော်သိရတဲ့အတွက်ဒါကတော့ကျွန်တော်လုံးဝအောင်ဝိခံမှာတော့ပြကြပါလေလက်ကကိုကိုစစ်တပ်ကရောဘာကြောင့်အခုလိုဒီလေချောင်းရောဝေဟင်ရောဒီမြေပြင်ကပါအင်အားအလုံးရင်းနဲ့ဖြစ်ပြီးတော့တိုက်နေရတာလို့ဆရာမြင်လဲခင်ဗျပထမအချက်ကတော့ NDA သူ့အတွက် NDA တခုလို့မြင်တာတော့ဒါတော့ရိုးရိုးလေးတွေးလို့ရတာပေါ့ဗျာဒါပေမဲ့သူကတော့ဟိုရှေးခင်ကတည်းကအဲ့ဒီဒေတာဟိုကျွန်တော်တို့သူ့အကြောင်းကြားချက်ရ CDM ရှိလို့သူ့အကြောင်းကြားချက် CDM ရှိလို့ဒါဘာလုံးဝမဆိုင်ကြအမှန်မှာတော့ငိုကြတဲ့ကျွန်တော်ဒီကအကုန်သူကတခါတည်းကလေးလုံးမချုပ်နိုင်ရေးအစင်တစ်ဆိုင်ပဲနိညာမပြကိုကြိုးစားအထုံတဲ့လူတွေဖြစ်တယ်ဆိုတော့ကျွန်တော်ခေါင်းမှာဆွဲထားရမယ်အဲ့တော့မဟုတ်ဘယ်လိုပဲဖြစ်ရင် तू ကအခွင့်အခါတင်လာတဲ့ခါကျတော့ तू ကအဲ့ဒါလုံးဝဆိတ်ထုတ်နိုင်ရေးအတွက်မြေပြင်တက်တင်လည်းမရဘူးမရတော့ပါလားလေတောင်းချီတက်တင်တဲ့တခါကျတော့ထိုးစင်းချိန်တော့ပြစ်လာခတ်လာတဲ့ပုံကျဲလာနဲ့ဟိုလူတွေကိုသလားဖြတ်လာအဲ့လားဖြစ်လာဘာတော့ तू ကမရရတဲ့လုံးနဲ့အပိုင်းမှာရှိတယ်တို့တော့ကျွန်တော်ခုနကဆိုးပြောရတယ်ပေါ့ဒီလိုမတရားမှုကိုတော့ကျွန်တော်ဘလို့မကောင်းမခံနိုင်တဲ့အခါကျတော့ကျွန်တော်တို့ကရှိတဲ့ဟာနဲ့အနေထားနဲ့ပြန်မတုတ်ပြန်လဲတို့တော့ကျွန်တော်တို့ဘက်မှာလူကရှိပြီးသားမျိုးဒီလိုဘယ်လိုပဲကြမ်းကြမ်းရမ်းရမ်းကန့်ကွက်နိုင်လိမ့်မယ်လို့ကျွန်တော်တို့ကလုံးဝယုံကြည်ပါတယ်ဗျာဆိုတော့အခုနှစ်ပတ်နေပါရှိလာပြီဖြစ်တဲ့ဒီလက်ကေကိုတိုက်ပွဲကပေါ့လေဒီဘယ်အချိန်တည်းဆက်ဖြစ်လာနိုင်မလဲခင်ဗျတိုက်ပွဲကလာလာရောဆရာဘလို့သုံးသပ်လဲဗျာတကယ်လားလားကျွန်တော်တို့ဘက်မှာတော့မူတည်ပြီးကြဟိုဒါဟိုစစ်ကောင်ကြီးဘက်မှာပဲမူတည်တယ်ဒါပေမဲ့တောက်လျှောက်ပဲသက်သက်အနေငင်းငင်းပြောရတယ်ညငင်းငင်းတောက်လျှောက်ပြောတော့လက်နဲ့ကာယကာယလှုပ်တော့တစ်တက်တွေလွတ်လာကြတော့ဘလို့မှငင်းငင်းရနိုင်ကြအောင်ကြည့်ကျွန်တော်ပြောရရင်ငင်းငင်းရချင်းတက်တွေရုပ်လိုက်တက်တွေကတက်တွေကဆုပ်လိုက်လူတို့အပေါ်မှာဟိုတစ်တက်လက်နဲ့ကြီးကြီးလက်နဲ့ကြီးပြက်တာတွေအကုန်လုံးရပလိုက်နော်အဲ့ဒါဆိုရင်ကျွန်တော်တို့နောက်ဆက်ပြောဖြစ်တဲ့လူသားချင်းစာနာဆက်ဖတ်မှုမဟာအထက်ခဲကြီးတွေအချက်တည်းကြီးပေါ်လာနေကြအောင်မရှိဘူးသူ့လူတို့တွေကကိုယ့်အနေအကိုပြန်နေနိုင်တယ်ဒါဆိုရင်ဒီငင်းငင်းရရပြီလေတန်းဆိုငါအခုတက်တယ်တောင်းလျှောက်ဒီလိုထိုးစစ်ဆင်လာတဲ့ခါကျတော့ဘလို့ပါငင်းငင်းရကျွန်တော်တို့ကဖြစ်လာတယ်ကြာအကြောင်းမရှိဘူးနောက်တစ်ခါကျွန်တော်ပြောကြည့်နေတယ်ကျုံတော့တစ်ခါတည်းပြောလိုက်မယ်ကျွန်တော်ငင်းငင်းကလာမှာကျွန်တော်တို့တောင်းလျှောက်ကတစ်နေ့ကကျွန်တော်တို့အိုးတာပေါ့စိတ်နေပြီးတော့လောက်လာတယ်ဘလောက်ပဲဒူဗီတာမင်နဲ့ဘလောက်ပဲဟိုအန်ဒီရီရှိပါစေကျွန်တော်တို့အတွက်ဘလောက်ပဲစိတ်ကုန်မှုတွေရှိတော့ပါစေခဲခဲဟိုသိတယ်သူတို့နဲ့လောက်ရတာလွယ်ဘူးမလွယ်ဘူးသူတို့ပြင်ဒီစက်တန်နဲ့မလွယ်ဘူးဆိုတော့ကျွန်တော်ပြီးကြတော့လောက်ခဲ့တဲ့ဆာကျွန်တော်ဖြတ်ကျော်လာခဲ့သောတော်ညာလည်းနောက်ဆုံးကြတော့အဲ့ဒီမှာအာနာဆိုင်လိုက်တဲ့ခါမှာလောကကောင်ဖြစ်တင်နေအောင်ကောင်ဖြစ်ပြီးလိုက်တာပဲဆိုတော့ဘာတွေဖြစ်လာနိုင်မလဲဆိုတာတော့ခုနကရှာမြင်တဲ့အတိုင်းမှာတော့ဒါကတော့သူ့ပုံမှာတော့မူတည်တယ်ငင်းငယ်လူကျင်တယ်ဆိုရင်တက်တယ်ရုပ်ပါနော်လက်နေကြီးကနေပြီးတော့ဟိုလူလူတို့ပြစ်တာခတ်လာတယ်ဒါရုပ်မယ်ဆိုတော့ဒါကတော့ပထမချက်အနေနဲ့ဒါကဟိုလမ်းစာတော့ရှင်းလာပါပြီဒီလိုမှမဟုတ်ပဲဆိုရင်တော့ဒါကိုချစ်ဆက်ပြီးတော့ဟာတော့ဘူရိုကျပြန်သွားမယ်ဆိုတာတော့ဒါကတော့ပြောလို့မရတော့ဘူးလေနော်ဆိုတော့စစ်ကောင်စီကလည်းအခုဒီမြန်မာနိုင်ငံအနှံ့ဆိုတော့ဒီစစ်မျက်နှာတွေဖွင့်တာရတာပေါ့လေဆိုတော့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ EO တွေနဲ့ဒီ PDF တွေနဲ့ပူးပြီးတော့ဟိုတိုက်ခိုက်နေတဲ့အခါကျတော့လေစစ်ရဲအယအဘလို့အားသာချက်အားနည်းချက်တွေရှိနိုင်တယ်ခင်ဗျာဟုတ်ကဲ့အားနည်းချက်တော့သူ့ဘက်ကပဲရှိတာပေါ့လေကျွန်တော်တို့မှတော့အင်အားနဲ့ပြောလာမယ်ဆိုတော့သူတို့နဲ့သွားချိန်လို့မရတော့ဘူးလေသူကလက်ရှိတာကြီးတစ်ခုကဟိုတာပေါ့နော်ဟိုကြီးလေးပါလေရှိတယ်ကျွန်တော်တို့မှကြီးလေအဲ့ဒါမျိုးတွေမရှိဘူးကိုရှိမှအားနဲ့ဖက်နေတာပဲနော်ဟိုလက်နဲ့ကြီးရကျွန်တော်တို့မှဆက်ယုံပါလေကြီးရပါလေပါညာလေမရှိဘူးလေကြာဆိုတော့အဲ့ဒါတွေကရှင်းလို့မရပါဘူးသို့တော်ပဲဘာသွားရှင်းလို့ရမလဲစစ်တပ်ပိုင်းဆရာသွားရှင်းလို့ရမယ်ကြာနောက်ပြည်သူထောက်ခံမှုဆိုတော့ဆိုတော့ဗျာနောက်ကနေနေကျွမ်းတည်မှုကြာအဲ့ဒါတွေကသူတို့မှလုံးဝမရှိဘူးရှိမရှိဘူးရှိတဲ့အခါကျတော့ဖြစ်တဲ့အခါကျတော့
เออเส้นนี้เป็นมาช่วยพี่ก้าวเราหมอเส้นนี้มาตีได้แต่เมื่อปลายเดือนอย่างกว่าเราพี่จะรู้ว่าเราลงกันได้เนี่ยเสร็จตรงไหนอะแต่กูยืดเชิดอะไรส่วนแต่ยังไม่ได้เอาจ้างกูสักเองเหมือนกันแค่ไหนกูว่าแต่กูเช็คเนี่ยส่วนแต่ยังไม่ได้จ้างอย่างเงี้ยที่เพื่อนดีใจยันนี่ถ้าก้าวเราสักขั้นมันเราอยากกินหรือเปล่าลูกจะมาเดียวเราต้องเสียบ้านน้ำอะไรลูกจะมาเดียวเราเปลือยเราอย่างนั้นเปล่ากูว่านี่ถ้าดีลูกนี่ถ้าเนี่ยให้ทางจีนเนี่ยเ
တယ်မဖြစ်ဖြစ်တဲ့နည်းနဲ့ဖြစ်မြင့်ပြီးတတ်တည်ပို့နေရတယ်ဆိုတော့ကျွန်တော်လည်းသိတယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီလိုဟာမျိုးကိုရေရှည်ဖို့လို့တောက်ခံတယ်ဆိုတော့ကျွန်တော်ပျောက်ပြားစစ်သိနေကားပြူဟာရကျွန်တော်နှိမ့်ချင်လာများလောက်လာခဲ့ပြီးဆိုတော့ဒါတွေကဆက်လက်လုပ်ဖို့ပဲရှိတော့ပါတယ်လို့ကျွန်တော်ပြောချင်တယ်တော့ဆိုတော့တစ်ဖက်မှာလည်းဒီတိုက်ပွဲအကြောင်းပေါ့နော်ဒီတစ်ဖက်ဒီထိုင်းနိုင်ငံဘက်ကျန်ကိုစစ်ဘေးဒုက္ခတွေအများအပြားထွက်ပြေးတင်းချောင်းနေကြရတာရှိတာပေါ့ဒီစစ်ဘေးချောင်းတွေကရောသူတို့အဓိကဒါတွေလွဲချက်ရှိနေတယ်ဒါတွေနဲ့ပတ်သက်ပြီးလည်းပြောကြပေးပါအောင်ခင်ဗျာပထမအချက်အနေနဲ့စစ်ဘေးချောင်းတွေဆိုတာကတော့ကိုယ်ဥစားပေါ့ကိုယ်အိမ်ကနေလက်လွတ်ခွတ်ချွတ်ထွက်ပြေးနေရတဲ့လူဆိုတော့ဘာမှပါလာတဲ့လူတွေမဟုတ်ဘူးဆိုတော့အဓိကတော့ရေးဝါးစားတာတော့လိုရမယ်နောက်စားဖို့ဥစားပေါ့အခုထဲတော့ဒီလိုဆောင်းရသည်ရေးတဲ့ဒီမှာတော့ဟိုတယ်နွေးတယ်ရောလိုရမှာပါလေသူတို့ဖြစ်ကျွန်တော်ပြောချင်တာနိုင်ငံသားအတိုင်းဝန်ကိုကျွန်တော်တို့ကလည်းတန်တရားထားပြီးတာပါအဲဒီဒီဇင်ဘာ20ရက်နေ့ကလေးကလေကြောင်းတိုက်ပွဲတွေလေကြောင်းထိုးစီတွေနဲ့လေကြောင်းပစ်ခတ်မှုတွေနောက်ပြီးပုံကျဲတာတွေဖြစ်လာမယ်ဆိုတော့ကျွန်တော်ပြောထားတယ်ပြောတာမဆုံးနေရင်3ရက်တော့ပုံကျဲလာပြီအဲ့လိုပုံကျဲလာတဲ့ကဘယ်သူပဲထိတာအရသာပဲထိတာအခုရသားတည်တယ်များတယ်ကြာအခုကအသေးသေးဆုံးဒီလိုဖြစ်နေတဲ့အခါလီယံပုံကျတဲ့မကဘူးလက်နဲ့ကြည့်တဲ့ပြစ်တာလဲရွာဝော်တက်တက်ပြစ်တာအဲ့လိုပြစ်လာတဲ့ခါကျတော့ထိခိုက်နစ်နာတဲ့လူတွေကရွာသားတွေပဲဒါနိုင်ငံကဟိုဥပဒေနဲ့ကြည့်မယ်ဆိုရင် International Humanitarian Law ရ Civil Protection နဲ့ Civilian Protection တို့ဆိုအရသားကကွယ်ပေးမှုပိုင်းမှာလဲလုံးဝဝဥစားဟိုဒါကချုပ်ပေါက်တာဖြစ်တယ်အဲ့ဒါကြတော့ကမ္ဘာတိုင်းဝမ်းနေပြီးတော့ဒါကိုမနှင်းအမြန်လုပ်ဖို့တော့အရင်တော့အနေပြီးအခုမှမလုပ်ရင်ဘယ်တော့လုပ်မလဲဆိုတော့ကျွန်တော်မင်းရတော့မယ်ဘာဖြစ်လဲဆိုတော့လူတွေကတည်နေတာအထူးသဖြင့်ရတန်းတွေတည်တာဗျာဒါကဒီတရားလုံးဝမဖြစ်သင့်မရှိဖြစ်တိုက်တဲ့ဟာဒီကမ္ဘာကြီးကကျွန်တော်တို့လူသားတွေနဲ့တိောက်တိုင်းဟိုကမ္ဘာကြီးဖြစ်တယ်လူသားတွေကဒီလိုတစ်ခါရောက်နေတခြားလူသားတွေကဒီလိုရမကြည့်ပြင်ပါဘူးဆိုတာကျွန်တော်တော့ဝဲပြောချင်တယ်ဗျာဟိုတဆက်တဲမှာပဲလေဒီပြီးခဲ့တဲ့ရက်ပိုင်းကဒီကရဏီဒေတာမှာကလေးတငယ်တွေအပါအဝင်ဒီအရသား35ဦးကိုစစ်တပ်ကအချင်းလက်လက်ကားပေါ်တင်ပြီးတော့မိချိုတပ်ဖြတ်တဲ့လောက်ရအပေါ်မှာဒီ KNU ရဲ့သဘောထားကရောဘယ်လိုရှိတယ်သိပါရစေခင်ဗျာဟုတ်ကဲ့အဲ့လိုဟိုစားဘောနော်လူစားသူတို့အရသားတွေကိုဒါကဟိုအချင်းလက်လက်မိချိုတပ်တယ်ဆိုတဲ့ကလေးကတော့ရက်ဆက်ရုပ်မှာလည်းလောက်ရပဲဆိုတော့ကျွန်တော်ရှုတ်ချတယ်ဗျာတော်တော်ဝေဆက်ချရတယ်လို့နောက်တစ်ချက်ကပါလဲဒီကဆိုးွားတာကျွန်တော်တို့စီမှာလည်းဖြစ်တယ်ဟိုဒီဆက်မှာလည်းဖြစ်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီဆက်မှာလည်းဟိုခရီးရန်ဘာသာဝင်တွေတော်တော်များတယ်ဗျအဲ့ဒီဂရီနီဒီနယ်ထဲမှာလည်းခရီးရန်ဘာသာဝင်တွေတော်တော်များတယ်ဗျအဲ့လိုနေထားမှာဒီလိုရက်ကြီးနှစ်ကြီးရက်ကြီးဖြစ်တယ်24ရက်25ရက်ဆိုတော့ခရစ်စမတ်ကလောက်ဆိုတော့အင်မတန်ငြိမ်းချမ်းပိန်ပြီးနှူးညံ့တဲ့စိတ်ထားနဲ့လူချင်းလူသားချင်းအပေါ်မှာထားရမယ့်ဟာကိုသူတို့ခင်ဗျာမထားနိုင်တော့မှဗျာဒီလိုနှစ်ကြီးရက်ကြီးတော့နည်းနည်းလေးရှောင်ထားပေးနိုင်တော့ကျွန်တော်တို့ဖြေသာသေးတယ်စစ်တောင်ကြီးကလောက်ရတာလုံးဝမဖြတ်တာမကင်းနေဘူးဒီလိုလောက်ရတဲ့ခါမှာသူ့ရဲ့ဘာသာဝင်တွေကစိတ်ထဲမှာတတော်တော်များကြီးဖြစ်သွားတယ်ဗျာစစ်တောင်ကြီးပေါ့ကျွန်တော်အဲ့ဒါပဲနည်းနည်းပြန်ထောက်ကြရင်ဒီကဘာအပိုင်းဝန်းကြီးကလည်းဒီမှာဒီလိုဖြစ်နေပြီဆိုတာမြင့်မြင့်တက်ပြေရှိနေပြီဆိုရင်တော့ဘာတော့လို့လောက်ရမယ်လို့တခုပဲလို့ကျွန်တော်ကပြောချင်တယ်ဒါကြောင့်မလို့ဆိုတာမငင်းနဲ့လောက်ရပါလို့ကျွန်တော်ပြောချင်တာပဲဒါပဲဟုတ်ကဲ့ပါအခုတော့အချိန်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျ